ဟဆီခံထားရတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မော်ရဲ့ကျမ်းမာရေးအတွက်စိုးရိမ်ရလို့ညီမဖြစ်သူဒေါက်တာယွယွချစ်က GBV ကိုပြောပါရဲခိုင်ပန်းသူကပြေပို့ထားတာပါမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မော်ဟာသွေးကင်စာရောဂါခံစားနေရသူဖြစ်ပြီးထောင်ထဲမှာကိုဗစ်ရောဂါကိုပါခံစားခဲ့ရတာပါထောင်ထဲမှာလိုအပ်တဲ့ကျန်းမာရေးစောင့်ရှောက်မှုတွေမရနိုင်တဲ့အတွက်အချင်းတွေကိုစိုးရိမ်တယ်လို့ GBV နဲ့တိတိမင်းမြန်ကန်မှာညီမဖြစ်သူဒေါက်တာယွယွချစ်ကပြောပါရဲ လို့ဘလောက်လောက်ခံနိုင်ရရှိတလေဆိုတာပေါ့သူရအာဟာရရသူနေရထာရဲ့ပံ့ပိုးရှင်အနေထားရဲ့ဘလောက်လောက်အဆီကိုဒီဒီရနိုင်မလဲဆိုတာမျိုးအများကြီးအရေးကြီးတယ်အခုကထောင်းတဲ့မှာဆိုတော့တမိတိအတိုင်းပဲအန်တီဘာမတောင်တရားကိုဟိုဖြည့်စရာမလိုဘူးနော်သူရနျူထရီရှင်အာဟာရနောက်ကအနေထိုင်ရတဲ့ပံ့ပိုးရှင်โอเคအဲ့ဒါဒီအလုံးလာတည်လား လူတွေလေအဲဆိုအဲ့လိုမျိုးတွေအချင်းတွေရမရှိဘူးဆိုလို့ရှင်သူဘယ်လိုခဏရေးရှိမလဲဆိုတာဟိုဘလို့မှအန်တီအနေနဲ့ပြောလို့မရဘူးအန်တီတို့ဒီမှာဆိုလို့ရှင်သွေးကင်စာသဘောမျိုးကုပေးတယ်ဆိုရင်အန်တီတို့ကပြောတယ်လေကျင့်ကမမှန်တော့ပေးပါလေကောင်းနေတာရှူပေးပါအာဟာရကောင်းကောင်းလုပ်ပေးပါဆေးတယ်မဟုတ်ဘူးဆေးရလည်းမမှန်တော့တည်ရတယ်အဲ့လိုမျိုးအချက်မျိုးတွေရတယ်ဆိုလို့ရှင်အဲ့လူရဲ့ဟို server break ပေါ့သူဒီရှင်တန်ဘို့အအတွက်ကအဲ့လိုမျိုးတွေအများကြီးမြို့တည်တယ် ပြသစုံဝင်နေအနေနဲ့ကတော့ဒေါက်တာစုံမြင့်မောင်ရဲ့လက်ရှိကျန်းမာရေးအခြေအနေဘလို့ရှိတယ်ဆိုတာဘာမှရေအာတိခွင့်မရရတဲ့အတွက်စိုးရိမ်မိတယ်လို့ဆိုပါရဲ။အခုဆိုတော့ထောင်းထဲမှာဆိုတော့အဲ့ဒါလေးဘာဘလောက်ကိုစောရမှာလဲ။โอเคနော်အာဟာရပြည့်ပြည့်လေးကောင်းလေးတိုင်းရရှိရေး၄ချင်းငံလို့ရီးโอเคနောက်ကျတော့စိတ်စိတ်ကအရင်ကြီးအရေးကြီးတယ်။ဆိုကိုစောရဲ့အဲ့ဒါတော့သူကတော့ထင်ပါတယ်သူသိချင်တယ်လို့လည်းသူအားနေနေမှာပေါလိမ့်။ ဒီချတလေးချရတော့သူညီမမိသားစုတွေမတွဲရတော့ဘလို့မှတီချပြောက်လို့မရတော့ဘူးရမင်းရဲ့ဒေါက်တာစုံမြင့်မောင်ရဲ့ငကိုယောဂခန်းဖြစ်တဲ့သွေးကင်စာကိုတော့ထောင်တွင်းမှာဆက်လက်ကုသမှုပေးနေတယ်လို့အကျဉ်းအုစီးဘက်ကပြောဆိုထားပါဗျ။မန်လေးတိုင်းဝန်ကြီးချုပ်ဒေါက်တာစုံမြင့်မောင်ကိုဇာဆက်ကြီးပုံမှန်905ခါခွေတဘာဝဘီအန်ရဲ့ဆန်ရစီမံခန့်ကွဲမှုဥပဒေပုံမှန်25အာဒီလိုက်စားရေးတိုက်ဖြတ်မှုဥပဒေပုံမှန်55ရုံးနဲ့စစ်ကောင်စီကတရားစွဲဆိုထားတာဖြစ်ပါတယ်။ကျမတို့ခိုင်ပန်းနူပါ